ခုကျမရဲ့တငယ်ချင်းကိုကိုမောင်ဖိတ်ခေါ်ပါရရှင်မင်္ဂလာပါမင်္ဂလာပါကဲကိုကိုမောင်ဘာချင်းဆိုမှာလဲကျွန်တော်လားအမလိုပဲအမလိုပဲဆိုတော့ပြိုင်ပွဲတော့တခြင်းပေါ့ပြိုင်ပွဲတော့တခြင်းလဲဆိုမှာကဲတော့စားလိုက်ကြရအောင်နော်ဟုတ်ကဲ့ပါSo